လုံးပဲမင်္ဂလာပါကျမတော့ငို့အလိုက်ပါဒီနေ့တော့ clear communication နဲ့ပတ်သက်တဲ့အကြောင်းအရာလေးဝေမျှသွားချင်ပါတယ် clear communication ဆိုတာဘာလဲဆိုတော့ရှင်းလင်းစွာပြောဆိုဆက်ဆံခြင်းလို့ပြောရမှာပေါ့နော်တယောက်နဲ့တယောက် communicate လုပ်တဲ့အခါမှာကိုပြောချင်တဲ့အဓိပ္ပာယ်ကိုတစ်ဖက်လူနားလည်သွားအောင်ပြောဆိုဆက်ဆံရတာကို clear communication လို့ခေါ်ပါတယ်လွန်ခဲ့တဲ့တစ်ပတ်ကကျမကအကြောင်းသားတွေကို test လုပ်မယ်ဆိုပြီးတော့ announcement လုပ်တယ်နည်းနည်းလေးအလုံးများနေတဲ့အတွက်အဲ့ announcement ကိုပြန်ပြီးတော့မစစ်လိုက်ဘူးဘာမိကြံခဲ့လဲဆိုလို့ရှိရင် test ကိုဘယ်မှာလုပ်မယ်ဆိုတဲ့နေရာမပါသွားဘူးအဲ့ information ထဲမှာသူတို့ဘယ်နှစ်နာရီစာ test လုပ်မယ်question types တွေကတော့ဘာတွေပါမယ်ဘယ် topics တွေ cover လုပ်တယ်ပေါ့နော်ကျွန်မ details announce လုပ်တယ်ဒါပေမဲ့ဘယ်နေရာမှာလုပ်မယ်ဆိုတဲ့ information ကမပါသွားဘူးကျွန်မပြန်စစ်ကြည့်တဲ့အချိန်မှာမပါသွားဘူးဆိုတာသိလိုက်ပေမဲ့ကျွန်မစိတ်ထဲမှာဘယ်လိုတွေးလိုက်လဲဆိုတော့ကျမတို့ဒီ classroom ထဲမှာပဲ test ကိုလုပ်ဖြစ်လိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒီ class ကကျောင်းသားအများကြီးမရှိဘူးကျောင်းသား90ပဲရှိတယ်ဆိုတော့ကျမတို့ရဲ့အခန်းကလည်းသူတို့အတွက်လုံလောက်တဲ့test လုပ်ဖို့အတွက်လုံလောက်တဲ့နေရာဖြစ်နေတယ်ပေါ့နော်အဲ့တော့သူတို့တွေဒီဟာနဲ့ပတ်သက်ပြီးတော့confuse မဖြစ်တော့ဘူးနားလည်မှုမလွဲလောက်ဘူးဆိုပြီးတော့ကျမဘက်ကထင်လိုက်တယ်ပေါ့နော်ကျမဒီဟာကို confirm ထပ်မလုပ်လိုက်တော့နောက်တစ်နေ့မှာကျောင်းသားတယောက်ကကျမကို email ပို့တယ်ပေါ့နော်ဆရာမဒီ test ကဘယ်နေရာမှာလုပ်မှာလဲပေါ့နော်သူကဆိုပြီးတော့ကျမကို email ပို့တယ်အဲ့ခါမှာကျမတတိထားပြီးတော့ဒီကျောင်းသားဒီကျမရဲ့ဟိုအရင် semester တုန်းက subject တခုသူကယူဘူးတယ်အဲ့ subject မှာကျောင်းသားအယောက်100ကျော်ရှိတယ်အဲ့ classroom အကြီးကြီးအတွက်ကို test ကိုကျမကပုံမှန် class setting ထဲမှာမလုပ်ချင်တော့ hall အကြီးကို book လုပ်ပြီးတော့test လုပ်ခဲ့တယ်ပေါ့အဲ့တော့ तू ကကျမအဲ့လိုလုပ်တယ်ဆိုအောင်မှတ်မိထားတော့ဒီတစ်ခေါက်မှလည်းဒီလိုမျိုးလုပ်လိုက်မယ်လို့ तू ကတွေးပြီးတော့ကျမစီကို email ပို့တယ်ပေါ့နော်အဲ့ခါကျတော့မှကျမ तू တွေးတဲ့ဟာကိုနားလည်သွားတယ်ဒီနေရာမှာဒါကို तू သိလိုက်မယ်လို့ကျမတွေးလို့မရဘူးကျမဒီ clear ဖြစ်တဲ့ information ပဲပေးရမယ်ဆိုတော့အတွေးရတယ်ပေါ့နော်နောက်တစ်ခုကလေကျမ PhD တောင်းသူဘွားတော့ကကျမ supervisor နဲ့ကျမနဲ့ discuss လုပ်တဲ့အခါမှာတတိထားမိတဲ့အရာလေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျမ supervisor က Japanese ပေါ့နော်သူက English ဆိုလို့ရှင်သူဖြည်းဖြည်းနဲ့မှန်မှန်လေးပြောတာပေါ့နော်ကျမတစ်ခါတလေကြားလို့ရှင်စကားပြောရင်မြန်တယ်ပေါ့နော်အဲ့တော့အဲ့ဟာမှာကျမတတိထားရတဲ့အရာလေးတစ်ခုရှိရယ်ဒီ research progress နဲ့ပတ်သက်ပြီးတော့ meeting လေးလုပ်တယ် meeting ပြီးတဲ့အချိန်မှာကျမကသူပြောတဲ့ information ကိုကျမမှတ်ထားလိုက်တယ်ပေါ့နော်မှတ်ထားလိုက်ပြီးတော့နောက်တစ်ပတ်လုံးကျမအဲ့အလုပ်တွေကိုသူလိုချင်တဲ့အကြောင်းအရာတွေကျမမရရအောင်အချိန်အများကြီးပေးပြီးတော့လုပ်ထားတယ်နောက်တော့တွေ့တဲ့အချိန်မှာကျမအဲ့ progress တွေကိုသူပြရတယ်ပေါ့နော် presentation လုပ်တဲ့အချိန်မှာအန်အောစွာနဲ့ပဲကျမပြတဲ့ဟာတွေကသူလိုချင်တဲ့အရာတွေမဟုတ်ဘူးဖြစ်နေတယ်အဲ့တော့မှကျမတို့နှစ်ယောက် communication နောက်ဆုံးအဆုံးသတ်မှာသူလိုချင်တဲ့ဟာနဲ့ကျမနားလည်လိုက်တဲ့ဟာနဲ့ကလွဲသွားတယ်ပေါ့နော်နောက်ပိုင်းမှာဒီလို miscommunication မဖြစ်အောင်လို့ကျမသူနဲ့ meeting လုပ်တိုင်းမှာကျမတို့တွေဒီအကြောင်းအရာတွေ discuss လုပ်ပြီးတဲ့အတိုင်းမှာ meeting ရဲ့အဆုံးမှာကျမဘာလုပ်လဲဆိုတော့သူဘာလို့ရှင်လဲဒီ meeting ကနေပြီးတော့ကျမနောက်ထပ် step တွေဘာတွေလုပ်ရမယ်ဆိုတဲ့အကြောင်းကျမရှာရေးတယ်ပြီးသွားလို့ရှင်သူနဲ့ကျမ confirm ပြန်လုပ်တယ်သူ့ပြန်ဖတ်ခိုင်းတယ်ပေါ့နော်စံစေးလိုချင်တာဒါတွေလားဆိုလို့ရှင် तू ကဟုတ်တယ်တေချာသွားပြီဆိုတဲ့အခါမှာကျမဒီ meeting ကိုအဆုံးသတ်တယ်ပေါ့ပြီးတဲ့အခါမှာကျမနောက်ထပ်လုပ်ရမယ့်အလုပ်တွေကိုဆက်လုပ်တယ်အဲ့ဒါဒီ clear communication ရှိတဲ့အတွက်ကျမရဲ့အချိန်တွေကိုအများကြီး save လုပ်လို့ရတယ်ကျမရဲ့ progress ကပို့ပြီးတော့ကောင်းလာတယ်ပေါ့နော်နောက်တစ်ခုကကြတော့ဒီတစ်ခုကြတော့နည်းနည်း personal အကြောင်းပြောသလိုဖြစ်မယ်ပေါ့ကျမတခြားလူတွေကိုကျမတွေးသလိုတွေးတယ်လို့တွေးလိရှိတယ်ကျမကဘယ်လိုတွေးတတ်လဲဆိုလို့ရှိရင်ကျမတငယ်ချင်းတယောက်ဒီဘေးမှာတခုခုအကူအညီလိုနေတယ်ဆိုလို့ရှင်ကျမမပြောခင်မှာကျမအကူအညီပေးတတ်တဲ့လူမျိုးတွေမှာပါတယ်ပေါ့တက်နိုင်ဆုံးပေါ့နော်အမြဲတမ်းတော့မဟုတ်ဘူးပေါ့ဥပမာဆိုလို့ရှင်ကျမအမျိုးသားဆိုလို့ရှင်သူကဘယ်လိုလူလဲဆိုရင်ဒီအချက်အလက်နဲ့ facts တွေနဲ့ကိုသူကစဉ်းစားတတ်တဲ့လူမျိုးကျမကြတော့နည်းနည်းခံစားချက်သမားပေါ့နော်ဟိုတခါလေကျရင်သူရဲ့ပြုမှုတဲ့အရာတွေကိုကျမနားလည်မှုလွှဲတတ်တာမျိုးရှိရပေါ့နော်ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျမကအိမ်မှာအင်ဂျီခောက်နေတယ်ဆိုလို့ရှိရင် तू ကအလိုက်တတိလာပြီးတော့ခောက်ပေးတာမျိုးလုပ်ချင်တယ်တခါတလေကျရင် तू ကအဲ့လိုလုပ်တတ်ပေမဲ့တခါတလေကြောက်လို့ရှိရင် तू မှာတခြားအလုပ်တစ်ခုရှိနေတဲ့အခါကျရင် तू ကကျမလည်းဒါအလုပ်ဒီအလုပ်ကိုလုပ်နေတာပဲ तू လည်းတခြားတစ်ခုလုပ်တယ်ဆိုပြီးတော့သွားလုပ်လို့ရှိတယ်ကျမကြတော့အဲ့လိုမဟုတ်ဘူးကျမကိုကူညီစေချင်တယ်ပေါ့ဒါပေမဲ့ထုတ်လည်းမပြောချင်ဘူး
အဲ့ communication ကိုကျမမလုပ်ရှင်ဘူးသူစီကနေအလိုက်တသိနဲ့ကျမကိုလာပြီးတော့ကူညီပေးတာကိုလိုချင်တယ်အဲ့လိုမရခဲ့တဲ့ခါကြလို့ရှင်ကျမကနည်းနည်းလေးသူ့ကိုကဏ္ဍထိုးတာပေါ့နော်လာမကူညီပေးဘူးဘာညာနဲ့ဆိုပြီးတော့ကျမလုပ်လို့ရှိရပေါ့တကယ်တော့ကျမတို့နှစ်ယောက်ရဲ့ type ကမတူတာပေါ့နော်အဲ့တော့နောက်ပိုင်းမှာကျမသူ့ကိုတိလာတာသူဒီclear communication ရှိတဲ့ဟာကိုပို့အဆင်ပြေတယ်သူဒါတွေလုပ်ပေးပါအဲ့လိုမျိုးခိုင်းလိုက်လို့ရှင်သူကလုပ်ပေးတယ်ဒါသူ့ရဲ့ပုံစံပေါ့နော်ကျမကကြတော့ဒါတွေလုပ်ပေးပါလို့ပြောမှလုပ်တတ်တဲ့လူမဟုတ်သူကအပြင်မှာလဲသူ့တငယ်ချင်းတွေကဒါမျိုးတွေအကူအညီတောင်းနေဆိုရင်သူကတက်နိုင်လုပ်ပေးတယ်ကျမကကြတော့အဲ့အကူအညီတောင်းတဲ့အထီကိုမဆောင်ဘူးဒီလူဘာလို့အနေတာလဲဆိုတာကိုသိအောင်လုပ်ပြီးတော့ကိုကစပြီးတော့အကူအညီကို offer လုပ်ပေးတဲ့လူထဲမှာပါတယ်ပေါ့ကျမတို့နှစ်ယောက်ကဒီနေရာမှာမတူညီကြဘူးအဲ့ဒါဒီလူကောင်းတယ်ဒီလူမကောင်းတယ်ဆိုတာထက်ကျမတို့ဒီပုံစံမတူဘူးတွေးခေါ်ပုံတွေးခေါ်နည်းတွေလည်းမတူကြဘူးပေါ့နော်ကျမတို့နှစ်ယောက်အဲ့လိုမျိုးနားလည်မှုလွယ်တဲ့ခါကြလို့ရှိရင်ကျမတို့တော့တေချာထိုင်ပြီးတော့ conversation လုပ်တယ်ကျမဘက်ကမြင်တဲ့အမြင်ကိုပြောပြတယ်အဲ့တော့သူ့ဘက်ကမြင်တဲ့အမြင်ကိုလည်းကျမနားထောင်ခွင့်ရတယ်အဲ့ခါကျမှကျမတို့နှစ်ယောက်ဒီကိစ္စကိုဖြေရှင်းကြတယ်ပေါ့နော်အဲ့တော့ကျမတို့မှာဒီနားလည်မှုလွယ်တဲ့ခါတိုင်းမှာဒီလိုမျိုးနောက်ဆုံးအဖြေရအောင်ဖြေရှင်းတတ်တဲ့အလေးရှိရပေါ့နော်အဲ့တော့အခုအိမ်အောင်သက်တခုရောက်လာတဲ့အထီတောင်ပေါ့ကျမကသူ့အပေါ်မှာနားလည်မှုလွဲတယ်တို့ကျမစိတ်ထဲမှာသူ့ကိုမကျေနပ်ဖြစ်နေတယ်ဆိုတာတခုမှမရှိပဲနဲ့ဒီလိုမျိုးပေါ့နော်စိတ်ကြည်ကြည်လင်လင်နဲ့ကျမသူနဲ့အဆင်ပြေပြေကျမတို့ရှေ့ဆက်နိုင်တယ်ဆိုတာကကျမတို့နှစ်ယောက်ကြားမှာ clear communication တိဆောက်ထားတဲ့အတွက်ပြဿနာမရှိပဲနဲ့ဒါရှေ့ဆက်လို့ရတယ်ပေါ့နော်နောက်တစ်ခုကကြတော့လေကျမတငယ်ချင်းကကျမကိုပြောပြတဲ့အကြောင်းအရာပေါ့သူကနေကသူတို့နေမှာသုံးတဲ့စကားလုံးကိုသူကသူ့တငယ်ချင်းကိုအလုပ်ထဲမှာသုံးမိသွားတာဘာစကားလုံးလဲဆိုတော့ဒီအဝတ်အစားတွေမတော်လို့ရှိရင်ကျမတို့ဘက်မှာအင်ဂျီမတန်ဘူးလို့သုံးတယ်အဲ့တော့တနေ့ကျတော့သူတငယ်ချင်းကအင်ဂျီဝယ်လာတယ်ပေါ့နော်ဝယ်လာတော့တဲ့အင်ဂျီတွေကအရန်သေးတဲ့အတွက်သူကဒါအနေနဲ့မတန်ဘူးလို့ပြောလိုက်တယ်ဒါပေမဲ့ဟိုတငယ်ချင်းကတော့နားလည်မှုလွဲသွားတာပေါ့နော်အဲ့နောက်ပိုင်းစကားတေချာမပြောဖြစ်ဘူးပေါ့လို့တနေ့ကျတော့သူတို့အဝတ်စားနဲ့ပတ်သက်ပြီးတော့စကားပြောဖြစ်ကြတယ်ပေါ့နော်အဲ့မှာဒီစကားလုံးကိုဝယ်ထပ်သုံးတယ်ခါကြတော့မှဟိုတငယ်ချင်းကတိသွားတာအော်တန်နေဆိုတာအင်ဂျီတော်တာမတန်ဘူးဆိုတာအင်ဂျီမတော်ဘူးလို့ပြောရဲဆိုတာတိသွားတဲ့ခါမှာငါနင့်ကိုပေါ့နော်နားလည်မှုလွဲနေတာအခုမှပဲတိသွားတော့တယ်ပေါ့နော်နင်ဘာလို့ဆိုလို့ရှင်တာဆိုပြီးတော့အဲ့မှာတို့နှစ်ယောက်ပြန်ပြီးတော့အဆင်ပြေသွားကြတယ်ပေါ့နော်ဒီနေရာမှာကျတော့တတိထားမှာကိုသုံးလိုက်တဲ့စကားလုံးဒီတစ်ဖက်လူဒီမတိထားဘူးဆိုလို့ရှင်ကိုနေရာဒေတာစကားလုံးဒီသုံးတဲ့အခါမှာလဲချောင်ချဖို့လိုတယ်ကိုနဲ့စကားပြောနေတဲ့လူဒီကိုရဲ့ဒေတာစကားလုံးအသုံးနှုန်းတွေကိုမသိဘူးဆိုလို့ရှင်အဲ့နေရာမှာရိုးချင်းတဲ့စကားလုံးတွေသူနားလည်တဲ့စကားလုံးတွေသုံးပြီးတော့ communication လုပ်ဖို့အရေးကြီးရပေါ့နော်နောက်တစ်ခုကလေဒီတရက်နှစ်ရက်အတွင်းမှာကြုံရတဲ့အရာလေးတစ်ခုပေါ့နော်ကျမတို့ social group လေးတစ်ခုရှိရဲအဲ့ social group ထဲမှာဆိုလို့ရှိရင်အဲ့တငယ်ချင်းတွေကကျမတို့ဆိုရင်အလုပ်နည်းနည်းပုံများတယ်လို့ထင်တယ်ပေါ့နော်အဲ့ခါကျရင်တို့ကတိတ်အရေးမကြီးတဲ့ကိစ္စတို့နဲ့အရင်လိုတဲ့ကိစ္စတွေပါတယ်ဆိုရင်ကျမတို့မပြောပြတော့ဘဲနဲ့သူတို့ပဲလုပ်လိုက်တဲ့အလုပ်လေးရှိရပေါ့နော်ဒါသူတို့တွေးတာကဘယ်လိုလဲဆိုတော့ကျမတို့အလုံများနေလိမ့်မယ်ဆိုပြီးတော့တကယ်ကိုဖြူဖြူစင်စင်နဲ့ကျမတို့အတွက်တွေးပေးပြီးတော့သူတို့ပဲလုပ်သွားတဲ့အလုပ်ကလေးရှိရပေါ့နော်ကျမသူတို့အဲ့လောက်ရင်းနေတဲ့အတွက်သူတို့ဒီကျမကိုအမြဲတမ်းအဲ့လိုတွေးပေးတယ်ဆိုပြီးတော့သိထားတယ်ကောင်းတဲ့ intention လည်းရှိရဲဆိုတာကိုလည်းသိထားတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးသိထားရင်တော့မှကျမကဒီအလုပ်ကိုလုပ်အောင်မယ်ဒီနေရာကိုသွားမယ်ဆိုတာကိုကျမသိချင်တယ်ကျမအဲ့ဒါကိုသိတဲ့အတွက်ကျမမှာဆုံးဖြတ်ပိုင်ခွင့်ရှိတယ်ကျမအလုပ်များနေလဲလာခြင်းလာလိမ့်မယ်ကျမတကယ်လာခြင်းနေဆိုရင်ကျမအလုပ်များနေလဲအဲ့အလုပ်ကိုခဏပေးထားပြီးတော့ကျမလာရင်လာလိမ့်မယ်အဲ့ဒါဒီကျမအနေနဲ့ဒါကိုတီးတင်တယ်လို့ကျမဘက်ကယူဆရတယ်ပေါ့နော်အဲ့တော့ကျမကဟိုနေရာ message လေးပို့တယ်ပေါ့နော်ဒီလိုလေးတီးလိုက်လို့ရှင်ဟောလာဖြစ်ပါတယ်ဆိုပြီးတော့ကျမပြောဖြစ်တယ်ပေါ့အဲ့တော့ကျမတငယ်ချင်းတွေတီးပြင်ပြီးပြောတဲ့ဟာကိုလက်ခံပေးပြီးတော့ကျမကိုတေးချာ message reply လုပ်ပေးတယ်နားလည်အောင်ရှင်းပြတယ်ပေါ့နော်အဲ့ဒီတော့ကျမအရန်ကျေးဇူးတင်တယ်တို့ဒီတငယ်ချင်းတွေနဲ့ရေရှည်ပေါင်းတင်ဆက်ဆံတဲ့ခါတွေလောက်ရမယ်အဲ့ခါကျရင်ကျမကတော့ဘာတွေတော့ပို့ပြီးတော့ prefer ဖြစ်တယ်ဆိုတဲ့အကြောင်းကိုသူတို့သိဖို့လိုအပ်တယ်သူတို့ဘယ်လိုတွေးရဲဆိုတော့ကျမသိတယ်လို့ပေါ့နော်ကျမဘယ်လိုမျိုးလိုချင်တယ်ဆိုတာကိုလည်းသူတို့ပေးသိတင်တယ်လို့ထင်တဲ့အတွက်အဲ့နေရာကျမmessage ပြောဖြစ်တယ်ပေါ့နော်တိတ်မရင်းနှီးဘူးဆိုလို့ရှိရင်ဒီလောက်အထိစိတ်ပေးပြီးတော့ပေါ့နော်ကျမ
မပြောတော့ဘူးပေါ့နော်ဒီ ignore လုပ်လိုက်တော့မယ်ဒီလောက်နဲ့ပဲထားလိုက်မယ်ဒါပေမဲ့ကျမဒီတငယ်ချင်းတွေကြတော့ကျမနဲ့ရင်းနှီးမှုအတိုင်းအတာရှိရဲ့ဒီလိုမျိုး communication clear ဖြစ်တဲ့ communication ကိုလုပ်ဖြစ်တယ်အဲ့လိုလုပ်တဲ့အတွက်လဲတစ်ဖက်ကတငယ်ချင်းတွေကဒါကိုကျမတို့ drama များတယ်လို့တခြားပုံစံမျိုးအမြင်မျိုးမမြင်ပေးဘဲနဲ့တကယ်ကိုလက်ခံပေးတဲ့လူတွေဖြစ်တယ်ပေါ့နော်အဲ့တော့ဒါတခါတလေကြားလို့ရှိရင် clear communication လုပ်ရှင်နဲ့ misunderstanding တွေဖြစ်သွားပြီဆိုလို့ရှိရင်ဖြေရှင်းဖို့ဆိုလို့ရှိရင်ကိုကကောင်းကောင်းမွန်မွန် intention နဲ့ဖြေရှင်းရင်တော့မှတစ်ဖက်ကလူကကိုယ့်ကိုဘလို့မှအကောင်းမမြင်တော့ဘူးဆိုလို့ရှိရင်ဒီ clear ဖြစ်တဲ့ communication မဖြစ်သွားဘဲနဲ့ထပ်ပြီးတော့ဆိုးလာတဲ့အနေထားလေရောက်တတ်တယ်ပေါ့နော်ဒါကလည်းတတိထားစရာဒီတော့ကိုနဲ့ဒီတငယ်ချင်းနဲ့ဒီပြဿနာတစ်ခုကိုဖြေရှင်းတဲ့အခါအကြောင်းအရာတစ်ခုကိုပြောဆိုကြတဲ့အခါမှာပေါ့နော်တစ်ဖက်ကလူဒီကိုပြောတဲ့စကားကိုနားထောင်ပေးပြီးတော့ကိုကိုနားလည်ပေးတဲ့လူလားပေါ့အဲ့လိုဆိုလို့ရှိရင်တော့ဒါဟာကိုကောင်းတဲ့ communication တွေတိဆောက်လို့ရတယ်ပေါ့အဲ့လိုမဟုတ်ဘူးဟိုဘက်ကလူကဘာပဲပြောလက်မခံဘူးသူပြောချင်တာပဲပြောနေမယ်ကိုကိုလည်းနားမလည်ပေးဘူးဆိုလို့ရှိရင်တော့ဒီ clear communication ကမရဘူးသူနဲ့ကိုယ်နဲ့လည်းနားလည်မှုလွယ်ဒီနောက်ပိုင်းမှာဆက်ဆံရေးလည်းပြတ်တောက်သွားနိုင်တဲ့အခြေအနေထိရှိတယ်ပေါ့နော်တခါလေကြားလို့ရှိရင်တစ်ဖက်လူကပြောလိုက်တဲ့စကားကတော့ဒီစကားပဲဒါပေမဲ့intention ကတော့အဲ့လိုမဟုတ်ဘူးသူပြောလိုက်တာဒီအကြောင်းအရာပဲဒါပေမဲ့ intention ကကိုထင်တယ်လို့သဘောမျိုးမတက်ရောက်နေတာလည်းရှိတတ်တယ်ပေါ့နော်အဲ့ဒါလည်းသတိထားစရာတစ်ခုပေါ့နော်ဘာဖြစ်လို့လဲဆိုတော့စကလုံးတိဆောက်ပုံကိုယ့်ရဲ့မျက်နှာအမူအရာစကားအတန်ကြီးအတန်ထားကိုဒါတွေအားလုံးကလည်းပြောတဲ့စကလုံးကိုအတိတ်ပဲပြောင်းလဲသွားစေနိုင်တဲ့ဟာတွေလည်းရှိရပေါ့နော်အဲ့လိုအနေအထားမျိုးမှာဆိုလို့ရှိရင်ကိုယ့်ရဲ့အုံနောက်နဲ့စင်ကျင်သုံးသက်ပြီးတော့ဒါဖြစ်နိုင်မဖြစ်နိုင်စင်ကျင်သုံးသက်တတ်ဖို့လည်းအရေးကြီးပါတယ်နော်နောက်ထပ်တစ်ခုကဆိုလို့ရှိရင်1980လောက်မှာရုရှားဘက်ကတာဝန်ကျနေတဲ့စစ်သားတစ်ယောက်ပေါ့သူ့နာမည်က Petrov 1980လောက်မှာသူကသူ့ရဲ့ duty ကဘာလဲဆိုလို့ရှိရင်ဒီ satellite system တွေကနေပြီးတော့ဒါရဲ့ message ကိုကြည့်ပြီးတော့ဒီဘက်က report လုပ်ပြီးတော့attack လုပ်ရမှာတနေ့သူတာဝန်ကျနေတဲ့အချိန်မှာဒီ satellite system ကနေဘာပြလဲဆိုလို့ရှိရင် US ဘက်ကနေ missile 5ခုပို့လိုက်တယ်ပေါ့နော်အဲ့ဒီ message ကိုသူကမြင်ရတယ်အဲ့ system ထဲမှာပြနေရပေါ့နော်ဒါပေမဲ့သူရဲ့ duty ကသူရဲ့ protocol အရာဆိုရင်သူဒီအဲ့ဟာကိုမြင်တာနဲ့သူချက်ချင်း response လုပ်ရမှာချက်ချင်းဟိုဘက်ကို report လုပ်ပြီးတော့ counter attack ချက်ချင်းလုပ်ရမှာဒါပေမဲ့သူ့ရဲ့စိတ်ထဲမှာသူဒီဟာကတော့တခုခုတော့မှားနေတယ်လို့ခံစားလိုက်ရတယ်ဘာလို့လဲဆိုတော့ပထမဆုံး strike လုပ်တာဒီ missile 5ခုပဲပို့တယ်ဆိုတာမဖြစ်နိုင်ဘူးပေါ့နော်ဒါတခုခုမှားတာဖြစ်ရမယ်လို့သူ့စိတ်ထဲမှာထင်လိုက်တဲ့အတွက်သူဒီ second 30စောင့်လိုက်တယ်တကယ်လဲစောင့်ပြီးတဲ့အချိန်မှာ false alarm ဆိုတဲ့ message ရောက်လာတယ်အဲ့ဒီတော့မှ तू စောင့်လိုက်တယ်ဆိုတာမှန်သွားတယ်စဉ်းစားမစင်ရှင်မဲနေတာခုနကတွေးလိုက်တဲ့ message အတိုင်းက तू ရှင်ယူလိုက်မယ်ဆိုလို့ရှိရင်ဒါဒီတော်တော်ကိုစိုးဝါးတဲ့ဆုံးရှုံးမှုတွေကိုရင်ဆိုင်ရမှာဖြစ်တယ်ပေါ့နော်အဲ့လိုမျိုးဒီ message ဒါကြီးရောက်နေတာတော့မှဒါဒီဖြစ်နိုင်မဖြစ်နိုင်ကိုယ့်ရဲ့အုံနောက်နဲ့စဉ်းစားဆင်ခြင်ပြီးတော့ပေါ့နော်ဘယ်လိုမျိုးပြောဆိုပြုမှုရမယ်ဆိုတာကိုကိုယ့်အုံနောက်နဲ့စဉ်းစားဆင်ခြင်တတ်ဖို့လည်းလိုသေးတယ်ပေါ့နော်အဲ့ဒါကြောင့်လေကိုပြောဖြစ်တာကတော့လေလူတွေကကိုတွေးတယ်လို့တွေးမယ်လို့သူနားလည်လောက်တယ်လို့မတွေးနဲ့ပေါ့နော်တခါတလေကြောက်လို့ရှိရင်ကိုပြောချင်တဲ့စကားကိုမမှန်ကန်ကန်နဲ့ပြောဆိုလို့ရတယ်ပြီးတော့နားမလည်ဘူးဆိုလို့ရှိရင်ပြန်ပြီးတော့ confirm လုပ်လို့ရတယ်ပြန်မေးလို့ရတယ် question မေးလို့ရတယ်ပေါ့ပြီးရင်ချက်ချင်း action ယူတာမဟုတ်ဘဲနဲ့အချိန်တစ်ခုယူလိုက်မယ်ပြီးတော့ပြန်ပြီးတော့ကိုယ့်ရဲ့အုံနောက်နဲ့ပြန်ပြီးတော့စဉ်းစားဆင်ခြင်ပြီးတော့စမ်းစစ်ဝေဖန်ကြည့်ပြီးတော့မှဘာလုပ်မယ်ဆိုတာကိုဆုံးဖြတ်ရမှာပေါ့နော်ကိုကနားမလည်ဘူးဆိုရင်မေးလို့ရတယ်နောက်ပြီးတော့စိတ်ထဲမှာဒီဟာ confuse ဖြစ်တယ်ဒီလိုမျိုးလည်းဖြစ်နိုင်တယ်ဒီလိုမျိုးလည်းဖြစ်နိုင်တယ်လို့ဆိုလို့ရှိရင်သူနဲ့သေချာအောင်ပြန်ပြီးတော့ clarify လုပ်ပါတချို့စကားတွေကကိုယ်နာကျင်အောင်ပြောလာတယ်ဆိုလို့ရှိရင်အချိန်တစ်ခုယူပါဒီလိုပြောဆိုပြုမှုတာဒီကိုယ့်အတွက်ထိခိုက်စေတယ်ဆိုတဲ့အကြောင်းကိုသူနားလည်အောင်ပြောပြပါclear communication ဖြစ်ဖို့အတွက်အချက်5ချက်ကအရေးကြီးပါတယ်အဲ့ဒါကတော့စကားပြောလို့ရှိရင်တိတိကျကျပြောဖို့လိုပါတယ်ဥပမာဆိုပါတော့ meeting ဘယ်တော့လုပ်မလဲလို့ပြောလို့ရှိရင်တိတ်မကြခင်လုပ်မယ်ဆိုတာထက်မနက်ဖြန်ညနေ9နာရီပေါ့ညနေလားမနက်လားအချိန်ရပဲအချိန်လဲမနက်ဖြန်လားအဲ့လိုပေါ့နော်မနက်ဖြန်ညနေ9နာရီတိတိကျကျနဲ့တစ်ဖက်လူသိအောင်လို့ပြောပြဖို့လိုတယ်ပေါ့နော်နောက်တစ်ခါစကားလုံးတွေသုံးတဲ့အခါမှာလဲရိုးရှင်းတဲ့စကားလုံးတွေသုံးဖို့လိုတယ်တစ်ဖက်လူနားလည်မဲ့စကားလုံးတွေရွေးချယ်တတ်ဖို့လဲလိုပါတယ်စကားတွေအများကြီးပြောနေတဲ့အခါမှာဒီခါလေးကြာရင်ကိုပြောချင်တဲ့အကြောင်းအရာ तू နားလည်လားနားမလည်ဘူးလားဆိုတာကို
ခဏလောက် pause လုပ်လိုက်ပြီးတော့မှသူ့ကိုပြန်မေးလို့ရတယ်ဒီဟာနားလည်လားအဆင်ပြေလားဆိုတဲ့ဟာမျိုးလေးပေါ့နော်အဲ့တော့တစ်ဖက်လူကဒါကိုစဉ်းစားပြီးတော့ပြန်ပြီးတော့ response လုပ်ဖို့အတွက်အချိန်တစ်ခုရတယ်ပေါ့နော်အရေးကြီးတဲ့ conversation တွေပြောပြီးတဲ့နောက်မှာလေအများရန် confirm လုပ်ဖို့လည်းအရေးကြီးတယ်ပေါ့နော်ငါတို့ဒီနေ့ဒါတွေ discuss လုပ်ပြီးသွားပြီပေါ့နော်အဆုံးသတ်မှာတော့ဒီ meeting ကနေပြီးတော့ငါတို့နောက်ထပ်ဘာတွေဆက်လုပ်ကြမလဲဆိုတဲ့ဟာလေးတွေပေါ့နော်ဒါမှမဟုတ်လေဒီ meeting အကြောင်းအရာကနေပြီးတော့ဘာတွေ summarize လုပ်မလဲဆိုပြီးတော့ပေါ့နော်အရေးကြီးတဲ့အကြောင်းအရာတွေကိုတစ်ဖက်လူနဲ့ပြန်ပြီးတော့ confirm လုပ်ဖို့လည်းအရေးကြီးပါတယ်ဆိုတော့ကျမဆရာမတစ်ယောက်ဖြစ်နေတဲ့အတွက်အကြောင်းသားတွေကို assignment submit လုပ်ရမယ်ဆိုလို့ရှိရင်submit your assignment next week ဆိုပြီးတော့လုပ်လို့မရဘူး submit your assignment on 28 July Tuesday 11:59 p.m. in Elan something like that အဲ့လိုမျိုးတိတိကျကျအချက်အလက်ပြည့်စုံပြီးတော့အဲ့လို information ပေးရတယ်ပေါ့နော်နောက်တစ်ခါဒီတငယ်ချင်းတွေပဲဖြစ်ဖြစ်အိမ်အောင်ဖက်ပဲဖြစ်ဖြစ်ပေါ့နော် friendship တွေ relationship တွေမှာဆိုလို့ရှိရင်စကားတွေပြောတဲ့အခါကြလို့ရှိရင်ဆိုပါစို့ခုနအနေထားမှာဆိုရင်ကျမအမျိုးသားကိုညငါ့တော့ဒါမလုပ်ပေးဘူးဆိုတဲ့ဟာထက်ပေါ့နော်ဒီလိုလေးလုပ်ပေးလိုက်ရင်တော့ပို့ပြီးတော့အဆင်ပြေသွားမယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးကိုလိုချင်တဲ့ဟာကိုပြောတတ်ဖို့လဲလိုတယ်ပေါ့နော်အလုပ်ထဲမှာဆိုလို့ရှိရင်လေဒီ report ကိုတော့fix လုပ်ပါတော့ဒီ report ကိုတော့ပြင်လိုက်လို့ပြောလို့မရဘူးဒီ report ရဲ့ page number ဘလောက် paragraph ဘလောက်မှာတော့ဒီစာလုံးတွေသုံးထားတာအဆင်မပြေဘူးလို့ဒီလားreference အပိုင်းမှာ reference number 5ကတော့သူ့ရဲ့ citation ကတော့အဆင်မပြေဘူးလို့ဒါမျိုးတွေကိုတိတိကျကျပြောရတယ်ပဲတစ်ဖက်လူကတိပြီးတော့ပြင်လို့ရတာကိုအချိန်တော်တော်နဲ့ပြင်နိုင်တယ်ပေါ့နော်အဲ့လို clear communication တွေရှိတဲ့အတွက်တခြားတစ်ယောက်ရဲ့အချိန်ကိုလည်း save အများကြီးလုပ်ပေးတယ်အဲ့ခါသူ့ရဲ့စိတ်ထဲမှာဒီ fusion ဖြစ်နေပြီးတော့ပေါ့နော်ကိုယ်စိတ်ထဲမှာတခြားဟာတွေတွေးထင်နေဖို့အတွက်လည်းကာကွယ်ပေးဒီ video လေးကနေပြီးတော့ reminder အနေနဲ့ပေါ့နော်ကျမတို့ communication တစ်ခုလုပ်တဲ့အခါမှာ conversation တွေရှိတဲ့အခါမှာပေါ့နော်စကားတွေပြောတဲ့အခါမှာနားထောင်ပေးဖို့ပြီးတော့ပြောတဲ့စကားတွေကိုနားလည်ဖို့ပြီးတော့အဲ့ဒီစကားလုံးတွေကိုကိုယ့်ရဲ့ဉာဏ်ပညာနဲ့စဉ်းစားဆုံးဖြတ်ပြီးတော့ဖြစ်နိုင်မဖြစ်နိုင်စဉ်းစားဆင်ခြင်တတ်ဖို့ဒါတွေကလည်းအရေးကြီးတယ်ပေါ့နော်အဲ့ဒါမှတော့ကျမတို့ကပိုကောင်းတဲ့ relationship တွေပိုကောင်းတဲ့ friendship တွေကောင်းတဲ့အလုပ်အကိုင်အခွင့်အလမ်းတွေပိုကောင်းတဲ့အရာတွေကိုတည်ဆောက်နိုင်မှာဖြစ်ပါတယ်လို့ပြောရင်းနဲ့ဒီဗီဒီယိုလေးကိုညီကုန်းချုပ်လိုက်ပါတယ်နောက်တော့မှပဲဆက်ဆုံကြတာပေါ့နော်